ser algo de nuevo. Nada, pues es algo de nuevo, ¿no? Bueno, todo va a gustar ni nada. Ya, ya, ni nada. Hay un par de nada, sí, hay un par de nada, ya, un par de nada. Y lo otro que iba a leer. วินาทีอ่ะโอ้ยนี่มาแล้วเนาะนึกว่าจะมาเรียนลีวาพอทําหมดแล้วลงแค่ 5 นาทีแล้วก็ฮู้เลยอยู่แล้วจะมาพังอยู่เนาะเอาแล้วไปนะแล้วบาพี่เลยแล้วโดดๆเลยสามทีไหนเนาะทีนี้ไอ้ที่อ่ะก็ไม่ได้นะเอาโดดๆเนี่ยอยู่แล้วก็ ดูแลดูนี่พุ่งยิ้มพี่เนี่ยทีนี้ก็นี่ก็อาจารย์อย่างเนี่ยมันเลยสิ้นซะจริงอ่ะนะครับครับสิ้นซะจริงอุ้งเส้นก็ว่าบาตาอยู่สู่เนี่ยบ่าวเนี่ยมายอก ဘာသာရေးပေါင်းနဲ့ရောက်နေတော့ဘာသာရေးကျင့်ဝတ်ပြီးခံတယ်ဘာသာရေးဆုံးမခြင်းနဲ့ဘာသာရေးစီးရင်ကိုလိုက်နာတဲ့ဘာသာတရားကချမ်းမှတ်တာတဲ့လူမျိုးကြီးဟောအစာရေးကိစ္စလေးတွေသူစိတ်မလိုက်နာဘူးအဲဒီလိုစိတ်တွေတခြားဥပဒေနဲ့ ဘာသာဒီပုဂ္ဂိုလ်များရဲ့ကိစ္စစံခံရနိုင်မှာမှန်ပါဗျာအဲ့တော့ဒီဘာသာဆိုတဲ့တရားကလည်းဘာပြောရမလဲဒီတက်ရှိကဘာကြီးပေါ်နေနော်မှန်ပါဗျာတက်ရှိကဘာကြီးဆိုတော့ ဒီလိုကဘာဒီအထင်ရှားဆုံးပဲရှိဘူးမြက်တွေပေါ့နော်မှန်ပါဗျာဒီနေ့ကဒီနေ့ကြည့်လိုက်ရတော့သင်္ဃာဂျိုးဆိုတာပဲရှိတယ်လို့ပြောတယ်စီလက်ရှိနိုင်တယ်ပေါ့သူအာကာသရင်ကရိုက်ပြထားတော့သူသင်္ဃာဂျိုးမှာစမ်းရည်လေးတွေစိတ်ရည်လာတော့မှသူတို့ဓာတ်ပုံနဲ့မြင်လိုက်ရတယ်ပဲနော်မှန်ပါဗျာအဲတော့ ဝေယဘေယအစ္စဝဒဘေယအစ္စလိုက်ဆိုရယ်စီမင်းအရဆိုရင်တော့ရည်ရှိတဲ့နေရာအဲ့ရှိပြီပေါ့ဟုတ်လားမှန်ပါဗျာဦးဇင်းတို့ဒီကဘာပေါ်မှာကြတော့ဒီကိုယ်စဉ်အဆင်းအမြင့်ဆုံးတတ်တော်ပါဘုရားဟုတ်လားဒီကဘာဆိုတာဒီလိုဂလုတ်ကိုခွာဖို့နော်ကဘာလုံးကြီးဆိုတယ်ဟုတ်လားမှန်ပါဗျာ စัจ java လာလို့မဆိုလို့ဒီစัจ java လာလို့ဆိုရင်ဒီကဘာတွေမကတော့အဲ့တော့ဒီဦးဇင်းတို့ကဘာမှာဆိုရင်တော့ဘုရားရှင်ဦးဇင်းတို့ဟာအမြင့်ဆုံးတတ်တော်ကြီးပဲအဲ့လိုအမြင့်ဆုံးတတ်တော်ကြီးဖြစ်တဲ့ပုဂ္ဂိုလ်ကဘယ်နည်းပဲပုံဒီကဘာပေါ်မှာရောက်လာတယ်လေလို့ ရှုတော့မျိုးစုံနဲ့စဉ်းစားပြီးတော့ပြောခဲ့ကြတာလို့ဆိုနေနော်မှန်ပါဗျာအဲ့လိုပြောခဲ့ကြတဲ့အထဲကဥဒုံးစိန်တို့ရှင်ဟောင်းဗုဒ္ဓဘာသာအစအရဥဒုံးစိန်တို့ဒီဘာကြီးပေါ်ပဲရောက်လာတယ်လို့ကြားဘူးတယ်လို့ပြောတယ်ကြားဘူးပါဦးခင်ဗျာ ဒီလိုဆိုအဲ့ရမျိုးတွေမကြောက်ဘူးဆိုတာနော်တတ္တတတ္တိညာဝါရအတ္တိအတ္တိဓမ္မဓမ္မဟုတ်လားသတုတ္တတိရာပုံနာဣဘောဝါယိဘောရောတိရဆိုရှိတယ်နော်တတ္တတတ္တိညာဝါရအတ္တိအတ္တိတကသတုတ္တတိရာပုံနာဣဘောဝါယိဘောရောတိရ
တတတတ်တဲ့ကြီးနာဝါရဘာယူခုနှစ်ကြိမ်ညစ်ခဲ့တယ်ဟုတ်လားအဋ္ဌကေအဋ္ဌကေတကာရှိခြင်းရောက်ရှိခြင်းရောက်တိုင်းမှာရေခဲ့စတုတ္တတိရာပုံနာဤသောဝါယူသောတိယအဲဒါလို့ခုနှစ်ကြိမ်ရှိခြင်းခုနှစ်ကြိမ်ရှိခြင်းမီးနဲ့ရေတစ်လက်ကြီးဖြစ်သွားတယ်စတုတ္တတိ64ကြိမ်ပြည့်တဲ့အခါမှာ၄တစ်ချိန်ဖြစ်တယ်ဆိုပြီးတော့၄ရေပြည့်ဒီဘာကြီးကိုဖြစ်တယ်အဲ့လိုဖြစ်ပြီးမှဒီဘာကြီးပြန်ပြီးစောက်နေတော့ဗမာကြီးလေးရောက်တာဒီဘာကြီးကိုလာတယ်ဒီဘာကြီးဖြစ်တယ်ဘာဖြစ်ကြအဲ့ဒီမှာကဘာကြီးပေါ်တတ်တော်ကြီးစားတယ်ဟမ်ညာဘုရားရှင်တို့ဘုရင်တို့ယုံကြည်ကြတာတရားဟောလာလို့ဆိုတော့အဲ့ဒါအရေးကြီးတာပဲနော်ဟုတ်ပါဗျာတရားဟောလာလို့ဆိုတဲ့အခါကျတော့ဒီမှာလဲအာမခံချက်ပြေးလို့မရဘူးတရားကပြောတော့လဲပဲတရားကပြောတော့လဲပဲလို့ဆိုတာကသူ့ကိုတရားကပြောသင့်တယ်လို့ကြတော့ပြောတယ်နော်ဟုတ်ပါဗျာသူ့စိန်တို့ဦးစင်းတို့တကယ်လာမယ်နဲ့အာတတတွေလို့ဒီမောနှုတ်ပိတ်လေးနေမယ်ပြောတဲ့လူကြပဲလို့ပြောရတယ်သတ္တဝါတွေရဲ့အစသတ္တဝါတွေရဲ့အဆိုးဓာရီဘုရားအဗျာကတဓမ္မလို့ပြောတယ်နော်မှန်ပါဗျာအဗျာကတဓမ္မဆိုတာသတ္တဝါအစလို့ပြန်မဟုတ်ဘူးအဆိုးလို့ဓာရီဘုရားခေါ်လို့ပြောတာနော်မှန်ပါဗျာလောကကြီးရဲ့အစလောကကြီးကအစရှိတယ်မရှိဘူးဒါမှမဟုတ်တတ္တဝါနဲ့တတ္တဝါရဲ့ခန္ဓာကိုယ်နဲ့အတ္တဟာအတူတူပါဒါမှမဟုတ်အတူတူမဟုတ်ဘူးလားအစာကြီးတွေပြဿနာကြီးပေါ့နော်မှန်ပါဗျာအဗျာကတဓမ္မ10ချဲဆိုတာရှိအဲ့လိုတရားတွေကြည့်လိုက်တဲ့အခါကျတော့ဘုရားရှင်တို့ဘုရားကဘုရားမဟုတ်ဘူးလို့ဆိုရင်ဗျာကတဓမ္မတွေရေးဒီကြီးလောက်ပြီးတော့သာဖြစ်နာလေတွေးခေါ်နေကြတာလားသာဖြစ်ပါဗျာငါဘယ်ကဖြစ်နေလဲငါဘယ်သွားမလဲငါအခုဘာလဲဆိုတဲ့ဟာလေအဲ့လိုတွေးတာတွေကိုဘုရားကဘာပြောပြန်တယ်လဲဆိုဝိသိကိစ္စ16ကျတဲ့ဝင်းမြန်ရောတယ်နော်ပါဗျာအတိတ်၅ပါးပြစ္ဆုတ်ပါ6ပါးအနာဂတ်5ပါးဝိသိကိစ္စ7ပါးအဲ့လိုဝင်နေလို့ဘုရားပြောတယ်ပြောပေမဲ့လို့ဘုရားသိနေနိုင်သလားလို့အတိတ်မတွေးဘူးဆိုတာကငယ်ငယ်တုန်းကအကြောင်းမတွေးတာကိုပြောတာမဟုတ်ဘူးနော်မှန်ပါဗျာအတိတ်မတွေးနဲ့ဆိုတာကဟိုးဘယ်ဘဝအကြောင်းကိုဥဒ္ဓစင်ကလုံးလုံးမတွေးဘူးလားတွေးတတ်ပါလေဗျာတွေးရနော်ငါသိပြီးရင်ဆိုတဲ့ဟာတော့တွေးတတ်ပါလေဗျာတွေးရနော်အဲ့ဒါလို့တွေးတာလေးကြီးဘုရားမကြိုက်ဘယ်ဘုရားမကြိုက်တာလဲဟုတ်ကဲ့ဘုရားရှင်ပါဗျာအဲဟုတ်ပြီသစ္စာလေးပါးကိုသိတယ်သူ့လိုမျိုးတဲ့ဗုဒ္ဓကိုအခန်းနဲ့ဘုရားနော်မှန်ပါဗျာဘုရားယူရမယ်ဒီနေရာမှာဘာလို့လဲဆိုတော့မြန်မာစကားဘုရားဆိုတာကနည်းတယ်မှမဟုတ်ပဲရပါတယ်ဘုရားဘုလိုရတယ်ဒီဘုရားလည်းရတာပဲနော်အရှင်ဘုရားလည်းရတာပဲအဲတော့ဒီနေရာမှာသစ္စာလေးပါးကိုသိတော်မူတယ်ဆိုတဲ့သိခြင်းတည်းဟူသောယတ္တိကိုဘာကိုသိတာလဲသစ္စာလေးပါးကိုအဲ့ဒါလို့သစ္စာလေးပါးကိုသိတဲ့ဓာတိဂုံနဲ့ဒီဂုံတော်မူရဲ့လို့ဆိုတဲ့မြတ်စွာဘုရားခဲလေအောင်မြတ်စွာလို့ကြီးညိုရဖို့ဟုတ်လားမှန်ပါဗျာအဲ့ဒီဗုဒ္ဓဘုရားကဥဒ္ဓစိန်တို့မတွေးပါနဲ့မကြံပါနဲ့ဘယ်ကြောင့်လဲအန္တဝါလောကအနန္တဝါလောကနော်မှန်ပါဗျာအဉ္ဉာဇီဝံအဉ္ဉာတရိယံသတ္တလောကအတ္တလောကအစရှိတဲ့ကိစ္စတွေတွေးမနေနဲ့အဒီတိုင်းပြောတာနော်မှန်ပါဗျာအခုစာအုပ်ထဲမှာတော့ဆယ်ချက်ရှိတယ်ဥဒ္ဓစင်ဟုတ်လားအဲဒီဆယ်ချက်ရှိအောင်ကဥဒ္ဓစင်ကိုယ့်အကူရှာကြည့်အဲ့တော့ဒီဆယ်ချက်တိအဗျာကတဓမ္မလို့ထားခဲ့တဲ့ဟာတွေကိုဥဒ္ဓစင်လည်းမနေနဲ့ဥဒ္ဓစင်ကိုလည်းလိုက်ကြည့်ကြငါဘယ်ကလာလဲငါသိရင်ဘယ်သွားပါလဲဟမ်ငါအခုပါလဲဆိုတာကြတော့ဘယ်လိုသိနေပြီးပါဦးနော်မှန်ပါဗျာဟိုကကို
ဥဒ္ဓစေလဲလို့သတ်မှတ်ထားတယ်ဥဒ္ဓစေဆိုတဲ့ပင်ညာလောက်ပဲဥဒ္ဓစေသတ်မှတ်ထားတယ်အဲ့တော့ဓမ္မကြီး၄ဥပလာတယ်လို့ဆိုရဲဥဒ္ဓစေလို့ပြောလို့ရဲဘဝအစဟမ်မှန်ပါဗျာအဲ့ဒီဘဝအစဘုရားရှင်ဟောတဲ့အဘယ်ကရဓမ္မနဲ့တိုက်ကြည့်တဲ့အခါကျတော့မလို့အပြံဘူးနော်မှန်ပါဗျာအဲ့ဒါတွေကိုဓမ္မတရားအနေနဲ့တရားတရားအနေနဲ့ယုံကြည်ထားစရာမလို့တော့သူတို့ကိုမယုံကြည်တဲ့အတွက်သူတို့ကိုမလိုက်နာတဲ့အတွက်သူတို့ကိုမမှတ်သားတဲ့အတွက်သူစိန်ကိုဗုဒ္ဓဘာသာကနေပြီးတော့ရှော့ကြသွားတယ်လို့ဒီကမှလည်းပြောနိုင်မှာပေါ့ဟုတ်တယ်ဟုတ်လားဟုတ်ပါဗျာသူလိုတာကတော့ဥဒ္ဓစိန်မြင့်မို့တောင်ကြီးရှိတယ်ဆိုတာကိုယုံကြည်ယုံမယုံကြည်နေသစ္စာ၄ပါးကိုသာဥဒ္ဓစိန်ပြီးဟုတ်ပါဗျာဥဒ္ဓစိန်ဗုဒ္ဓဘာသာဖြစ်ပြီဗုဒ္ဓဘာသာဖြစ်ဖို့ကမြင့်မောင်တောင်ကြီးရှိတယ်ဆိုတာကယုံမှဆိုတော့ဘုရားဘာသာဖြစ်မှာမဟုတ်ဘူးဘယ်ဓမ္မဖြစ်မလဲသစ္စာ၄ပါးသိမှာပါဗျာသစ္စာ၄ပါးကိုသိလာမှဘုရားဘာသာဖြစ်တယ်သစ္စာ၄ပါးကိုသိတဲ့ဘုရားဆိုတာကယုံကြည်ရင်ဥပ္ပဇာဘုရားဘာသာဖြစ်လာမယ်ဖြစ်မယ်နော်မှန်ပါဗျာကိုယ်တိုင်သစ္စာ၄ပါးကိုသိလာရင်နိတာရနဲ့ပြည့်ဝတဲ့ဘုရားဘာသာဖြစ်တယ်ယုံကြည်နာဒါပဲဥပ္ပဇာနော်မှန်ပါဗျာဆိုတော့ဘာသာတရားနဲ့ဒီနေ့သမိုင်းပညာရှင်တွေရှားနေကြတယ်လူဖြစ်စင်နဲ့ပေါ့ဟမ်ဒီနေ့သိနေကြတယ်ဒီနေ့တွေးနေကြတယ်ဒီနေ့ပြောနေကြတယ်ဒီနေ့ရေးနေကြတယ်ဆိုရယ်ရှင်းတန်းရောက်နေတယ်သူတို့စိတ်ကိုသိနေတဲ့ဖြစ်စင်ကသိမကြဘူးသူဖြစ်လာတာနော်အမှန်ပါဗျာသတ္တဝါအစဉ်စဉ်ကနေပြီးတော့ဥဒ္ဓစေအခုလိုအပညာရတဲ့သတ္တဝါကြီးရောက်လာပါဥဒ္ဓစေကြောရိုးလေးမှတ်သွားတာလေဒီကကြောရိုးလေးမှတ်သွားလို့ဥဒ္ဓစေလက်နှချောင်းမြေကြီးကနေလွတ်သွားတာနဲ့တကယ်နဲ့ဥဒ္ဓစေလက်နှချောင်းဟာဥဒ္ဓစေကိုအပညာပေးတဲ့ကရိယာဖြစ်လာတယ်လက်နှချောင်းနော်အမှန်ပါဗျာမူလအဲ့လက်နှချောင်းဟာမြေကြီးကိုထောက်ပြီးသွားနေရတယ်အလုတ်လုံနေရတယ်ညီထောက်သွားလေဆိုတော့လုတ်လုံနောက်ပိုင်းအဲ့ဒီအလုတ်ကနေလွတ်လာတဲ့အခါကျဥဒ္ဓစေလက်တည်းရသွားတယ်ဆိုတော့အလုတ်မလုတ်တော့သွားတယ်ဆိုတော့အလုတ်ခြေအောင်နှချောင်းကပဲလုတ်သွားတယ်နော်မှန်ပါဗျာခြေအောင်နှချောင်းကလုတ်တော့ပြီးတော့ဒီလက်တည်းကတခြားအလုတ်တွေလုတ်လာတယ်အဲ့ဒီအလုတ်တွေလုတ်လာနိုင်တဲ့တိုင်ကဥဒ္ဓစေကဘာဖြစ်လာလဲဆိုတော့အလုတ်ကနေအသိဉာဏ်ပေးသွားတာပဲပါပါဗျာအလုတ်ကြောင့်အသိဉာဏ်ရလာတယ်ရလာတဲ့အသိဉာဏ်နဲ့အလုတ်သိကိုထွင်နိုင်တယ်ထွင်လာတဲ့အသိဉာဏ်ကိုလုတ်ပြီးအသိထပ်ရလာတယ်ဆိုတော့ဥဒ္ဓစိတ်ဒီလက်နှချောင်းကနေပြီးတခြားသတ္တဝါတွေရတယ်တခြားသတ္တဝါတွေအတန်းစားတယ်ဆိုရင်ခွဲထုတ်တယ်ဥဒ္ဓစိတ်အစင်းမြတ်သတ္တဝါဖြစ်တယ်သူတော့ခင်ဗျားတို့ကြည့်ကြည့်ပါသတ္တဝါဖြစ်လာတာပေါ့နော်မှန်ပါဗျာသတ္တဝါဖြစ်လာတာဘယ်တော့ခဲခဲရင်ရင်ဖြစ်လာရကလေးလို့ပြောတခြားကိုယ်လိုပဲသက်ရှိသတ္တဝါတွေကနေတိုးထွက်ပြီးတော့ရိုးစိတ်တစ်ခုအနေနဲ့ဟာလူသားပဲဆိုပြီးကဘာပေါ်မှာထိုးထွက်လာတော့ကျူးစားလာနော်အဲ့ဒါလို့ကျူးစားလာတာလုံရဲ့ကျေးဇူးကြောင့်ဥပ္ပဒေကိုလည်းလူဖြစ်လာလူပြည့်လာတော့ရှေ့ဒီလူကဘာများရည်ွယ်ပြီးတော့ဘယ်လိုရည်ွယ်ချက်တွေနဲ့ကျူးကျူးဆက်လုံးလုံးပြည့်စီးသေးတယ်လေဒါလေမှန်ပါဗျာဥဒ္ဓစိန်တို့အဲ့ဒီမိအရဆိုရင်အနာကလည်းမလိုဘူးနော်လိုပါဘူးခင်ဗျာတိတ်လည်းတိတ်မလိုဘူးဟုတ်လားမှန်ပါဗျာအတိတ်လည်းတော့မလိုဘူးဘာလိုလာလဲဥဒ္ဓစိန်မှာရလာတဲ့အသိဉာဏ်လေးထိမ့်ထိမ့်သိမ့်သိမ့်သုံးတတ်ဖို့ပဲလေမှန်ပါဗျာဟမ်ကိုရထားတဲ့အသိဉာဏ်လေးကိုထိမ့်ထိမ့်သိမ့်သိမ့်သုံးတတ်ဖို့လိုလာတယ်ဆိုရဲအသိကလေးထပ်ရ
အဲ့လိုရလာပြီးတော့ဗုဒ္ဓအဘိမာနဲ့ဘယ်လိုဝင်ကပ်လဲဗုဒ္ဓအဘိမာနဲ့ကပ်ရမလားသမားဗျာဗုဒ္ဓအဘိမာနဲ့ကပ်ရမလားသမားဗျာအဲ့လိုကပ်တဲ့အခါကျတော့ဗုဒ္ဓအဘိမာကလည်းစိုးစိုးကပြောတယ်သူသိရဲ့တည်ခြင်းရဲ့နောက်ဖက်ကိုနှမ်းပြီးမစိုးရင်ဘူးနော်သမားဗျာမွေးရရဲ့ဟိုးရှိဘက်ကိုသူကနှမ်းပြီးတော့ဘာဖြစ်လဲမတွေးတော့ဘူးဒီတိုင်းမပြောရဘူးလားပြောပါရဲ့ခင်ဗျာဒီတိုင်းပြောလားဟုတ်လားပြောလာတော့သူစိတ်မှာဆရာတော်ကြီးအသုံးသုံးရရင်တော့ပခက်နဲ့ခေါင်းကြားဆိုလူတော်ဝါလေးကိုသူစိတ်နှမ်းမြင်လိုက်တော့သမားခင်ဗျာအဲ့လိုနှမ်းမြင်လိုက်တော့ဒီလူတော်ဝါလေးကိုကိုအတွေးထဲမှာကိုင်းထားလိုက်တော့နော်အဲ့ဒီဘေးကိုင်းထားပြီဒါလေးဘာလုပ်မလဲဆိုတော့ဘေးကွန်းနဲ့ဟောတူဒီရဲ့ဟိုတဲ့ပေါ့လေလာရလို့ခေါ်မှာပေါ့ဂတိခေါ်မှာပေါ့နော်မှန်ပါဗျာသွားရလမ်းကြောင်းကလေးဒါမှမဟုတ်သူ့ရဲ့ဥတီကျဲဘူးဒါမှမဟုတ်သူ့ရဲ့ဂျီမန်းကျဲဘူးဒီလိုဒီ aspiration လို့ခေါ်မှာပဲနော်အတရားကြတော့ဒီသမာကမ္မန္တလို့ပါလို့ aspiration လို့ဇီဝချက်ကလေးလို့ပဲပေါ့လေနော်မှန်ပါဗျာမှန်းဆထားတဲ့အချက်ကလေးဦးသွင်းစေရင်ထဲမှာဒါက तू ကစောက်တည်ထားရမယ်ခါလေးအဲ့လိုစောက်တည်ထားခြင်းဒီပင်ဘာဖြစ်တာလဲဆိုတော့အတ္တသမပဏိတိနော်ဒီနေရာမှာအတ္တဆိုတဲ့စကားလုံးသုံးလာတယ်နော်ပါဗျာအတ္တသမပဏိတိမိမိကိုယ်ကိုကောင်းစွာဆောက်တည်ရခြင်းဒီလောကကြီးရဲ့စကလုံးကြီးဒီအတိတ်နဲ့အနာကဖယ်ပြီးတော့ပြစ္ဆုတ်ပံလူသားလေးကိုမြင်အောင်ကြည့်ရမယ်နော်ပါပါဗျာအဲ့လိုကြည့်ရင်လည်းဥဒုစိန်မှာဘယ်လိုတို့တော့တက်ထားတယ်ဥဒုစိန်မှာဘာတွေတက်ထားတယ်လဲဆိုတော့ဥဒုစိန်ကိုဘာသာရေးလုပ်ငန်းတွေနဲ့တက်ကြည့်နော်ဒီလားဒါနဘာဝနာဒီလုံငန်း၃ရက်နဲ့ဥဒ္ဓစင်ကြီးတို့တက်ကြည့်ပါကြည့်ပါလေဗျာကြည့်နော်ဥဒ္ဓစင်ဟာလွတ်ပတ်ဝန်းကျင်မှာနေတဲ့အခါသူ့ရဲ့ကာယကံဝစီကံမလောကစောင့်သိမှုဘယ်လောက်ရှိသလဲဆိုတာကဒီလားနော်မှန်ပါဗျာဥဒ္ဓစင်ဟာဒီလွတ်ပတ်ဝန်းကျင်ကြီးနဲ့နေတဲ့အခါမှာလွတ်ပတ်ဝန်းကျင်ကိုသူဘယ်လောက်ထိအထောက်ပံ့ပေးသလဲဆိုတာကဒါနဟမ်အာဗျာဥဒ္ဓစေဒီလူပဝန်းကျင်ကြီးနဲ့နေတဲ့အခါမှာလူပဝန်းကျင်ကိုမထိခိုက်အောင်သူ့ရဲ့အသိဉာဏ်လေးနဲ့ထိမ့်သိမ့်ပြီးဘလောက်နေသွားနိုင်တယ်လဲသူ့ကိုယ်တိုင်ရောပဝန်းကျင်ကိုရောနော်အာဗျာအဲ့လိုနေသွားနိုင်လောက်အောင်ရှိတဲ့ဥဆောင်အသိဉာဏ်ကပါလေပွားများလာတဲ့အသိဉာဏ်ကဘာဝနာဒါကတော့သူ့အရေးအကြီးဆုံးသုံးရပဲနော်အာဗျာဒီသုံးရဟာဥမာဆိုရလို့ဒါနဆိုရတရားကိုပြုစိတ်ဘုရားဟောမှာသူတော့မလာပေးရမှာလားဟုတ်ပါဘူးဗျာဟာဘုရားဟောသည်ဖြစ်စေမဟောသည်ဖြစ်စေပြုစိတ်ကာယကံဝစီကံမနောကံသုံးပါးကိုအရင်ပြုပြီးရှားဖွေထားတဲ့ပြုစိတ်ဥစ္စာတွေကလိုအပ်ရင်လိုအပ်တဲ့ပုဂ္ဂိုလ်ကိုရှင်းမြင့်ဖို့ထောက်ပံ့ဖို့ဆိုတဲ့ဟာမျိုးနော်မှန်ပါဗျာအမျိုးရှိတယ်မင်္ဂလာတရားပါသင်္ဃာဒါနပြီးတာမျိုးတော့ပြီးပါတယ်ဗျာဥစဉ်တို့ဒါနကန်းလေးကိုပြန်ကြည့်ရဥတွင်းစင်ရဲ့ဒီပိဿုကံဘုရားနေတဲ့ထိုင်တဲ့ဟာလေးဥတွင်းစင်ရဲ့ရည်ရွယ်ချက်ကလေးမှန်ပါဗျာသင်္ဃာဆိုတဲ့တရားရှိအဲ့လိုသင်္ဃာဆိုတဲ့တရားကပါလေဆိုညာတကာနိစ္စပင်မောဆိုတဲ့စကားလုံးရှိရသင်္ဃာအရှိန်ညာတကာနိစ္စပင်ကြည့်ပါရဗျာဆွေမျိုးပေါက်ပေါ်အပေါင်းအသင်းတို့ဟာထောက်ပံ့တယ်အဲ့ဒါပါလေလူမှုဆက်ဆံရေးပေးကမ်းမှုနော်မှန်ပါဗျာလူမှုဆက်ဆံရေးပေးကမ်းမှုဆိုတာအမျိုးပါရင်ပါမယ်ဟုတ်လားမှန်ပါဗျာလွတ်လွတ်ထောက်ပံ့တာရှိရင်ရှိမယ်အမျိုးပါရင်ပါမယ်ဒါသင်္ခါတရားအမျိုးလည်းပါလို့ရတယ်သင်္ခါမှာမှန်ပါဗျာဒါနိစ္စဆိုတဲ့ဟာကြတော့နည်းနည်းလေးအဲ့ဒီသင်္ခါရမြင့်သွားတယ်နော်မှန်ပါဗျာ
နော်ပြင်ပါတယ်ဗျာသူကထွက်လိုက်တာစွန့်လိုက်သူကဘာလုပ်လိုက်တာလဲကိုတို့ကတသက်လုံးဒီပစ္စည်းတွေနဲ့ကိုနဲ့တွဲချီတာလေပစ္စည်းတွေနဲ့ဥထုံးသိမ့်ကြမှာငါရဲ့ငါဥစ္စာရဲ့ဆိုတဲ့အပြင်နဲ့တွဲချီလာတဲ့တွဲရစ်လာတဲ့တွဲလိမ့်လာတဲ့တက်ကဲမိုးတဲ့ကဥထုံးသိမ့်နှိလိမ့်လိုက်တဲ့ကဘာဖြစ်လာလဲဟိုတော်လူဦးကြီးတွေတို့ကကြက်ချီးစုတယ်လို့မခေါ်ဘူးလားဟုတ်ပါရဲ့ခင်ဗျာကြက်ချီးစုတယ်ဟုတ်လားကြက်ချီးလုံးလေးအတိုင်းလိမ့်ပြီးတော့ရစ်လာတဲ့ဟာကြက်ချီးစုမြင်ဖြီးလို့ရသေးလားမရွယ်ပါဘူးခင်ဗျာဟိုစနစ်တကျကျိုးတစ်ခုနဲ့ဒီကအထက်အောက်လိမ့်ပြီးတော့ဒီကချီဆွဲချီတာမဟုတ်ဘူးနော်ကျိုးနှစ်ခုပိုးပြီးတော့လိမ့်လိုက်တာဟာကြီးဟာကြက်ချီးစုပြီးသွားရင်တက်ကဲဆွေးတည်တယ်အောင်ဒီကပြုတ်ချင်မှပြုတ်ရောက်ခဲ့ပါဘူးခင်ဗျာအဲ့တော့ဥဒုစိန်နဲ့ပစ္စည်းတွေနဲ့အဲ့ဒါကိုကြက်ချီးစုလာတာမရှိဘူးလားရှိပါတယ်ခင်ဗျာအဲ့ဒီတရားလေးတွေအဲ့ဒါကိုကြက်ချီးစုလာတာလေးတွေသူစဉ်မပါလောက်တာလေဒါနာတရားနဲ့အလေးဖြီးတာမှန်ပါခင်ဗျာဒီပစ္စည်းတွေနဲ့ငါနဲ့ကြားပါစုထားတဲ့ကြက်ချီးလေးရော့မှာဖြစ်မှာဟုတ်တယ်မှန်ပါခင်ဗျာနော်ဆိုတော့အဲ့ဒီနီလေးနဲ့ဥဒုစိန်ပေးကြည့်နေတာများတာမပြောလို့ဘူးเนาะမှန်ပါဗျာအဲထောက်ပွဲမှာကြက်ချီးကပြေမယ်ကြက်ချီးစုကပြေမယ်တကြက်နဲ့ပြေကြက်ချီးကကြက်ချီးစုကမပြေနိုင်ဘူးလို့ဆိုလိုတာမဟုတ်ဘူးမှန်ပါဗျာဟုတ်လားကိုပေးလိုက်တဲ့ပစ္စည်းနဲ့ပတ်သက်ပြီးဘယ်လောက်ဒီဥဒုံးစိန်မှာအတွေ့အကြုံကင်းတယ်လေညှော်လင့်မှုကင်းတယ်လေဒီသဘောလေးပဲဟုတ်လားမှန်ပါဗျာဒါနဲ့အဲ့တော့ဒါနဲ့ဟာသင်္ဃားတဲ့နည်းနည်းလေးမြင့်လာတယ်ဆင်းမြင်လာတယ်နော်မြင်ပါတယ်ဗျာအဲ့တော့ပေးတယ်ဆိုတော့အလုပ်ကိုလုပ်တဲ့နေရာမှာသင်္ဃားရှိတယ်ဒါနရှိတယ်နှစ်ဆင့်လုပ်သွားမှန်ပါဗျာကိုပစ္စည်းသူများပေးတာပဲပထမသင်္ဃားတော့ငါကိုယ့်ရဲ့ပင်ငယ်ချင်းအပေါင်းအသင်းဆွေမျိုးစသဖြင့်ပေါ့နော်မှန်ပါဗျာအဟုတ်ကဲ့ဥဒုစိန်တို့ဥစဉ်တို့ကိုဆုံးလောင်းတယ်ခင်းထည့်တယ်ဆိုတာကဘယ်လိုထည့်တာလဲတို့เจ้าကဘုန်းကြီးကိုလာတယ်။အမှန်ပါဗျာ။အဲ့ဒါသင်္ဃာပဲသူသင်္ဃာတော့မဟုတ်ဘူး။အမှန်ပါဗျာ။ဟုတ်လား။အာတို့เจ้าကဘုန်းကြီးမို့လို့တို့နတ်မိเจ้าကဘုန်းကြီးမို့လို့သုံးလောက်တယ်ဟင်းထည့်တယ်ဆိုတာပါလေ။သင်္ဃာတရားနော်။အမှန်ပါဗျာ။အဲ့လိုမဟုတ်ဘူး။သာသနာတော်တွေထမ်းနေတဲ့သံဃာတော်များအနေနဲ့ဆိုလို့ရှိရင်တော့ဥဒ္ဓေသိဒါနဖြစ်မှာပေါ့။ဖြစ်ပါတယ်ခင်ဗျာ။အမျော်လေးခြင်းခြင်းအကြောက်ကလေးခြင်းခြင်း။အမှန်ပါဗျာ။အဲ့တော့နီးနီးနီးနဲ့ဥဒ္ဓေဒါနကိုတနည်းအားဖြင့်ပေးခြင်းဆိုတဲ့အလုပ်ကိုလုပ်တယ်အဲ့ဒီတိုင်းလေးလည်းလုပ်ခဲ့ပြီနော်မှန်ပါဗျာဟောသီလဆိုတဲ့အလုပ်ကလေးနဲ့ဆက်သွားတယ်ဥဒ္ဓေအခုဘဝတည်ဆောက်တာလေးနော်သီလလေ့ကျင့်လို့လည်းရတယ်သီတလသီးမြခြင်းလို့လည်းရတယ်ဘာဖြစ်လို့ဒီအေးမြတယ်ဆိုတဲ့စကားလုံးသုံးရတယ်လို့ဥဒုစိန်တို့မှာပူတတ်တာလည်းရှိတယ်။ရှိပါရဲ့ဗျာ။ဥဒုစိန်တို့မှာအပူတရားလေးရှိတယ်။အဲ့ဒီအပူတရားလေးတွေသိအောင်ဘယ်လိုလုပ်ရမလဲလို့ပြောတော့ကိုကြီးကပဝန်းကျင်ကိုစောရာစောကားတဲ့လက်ကလေးတွေပါးစပ်ကလေးတွေအတွေးလေးတွေဘယ်နဲ့ထိမ့်လဲ။အပူလာတရားလေးနဲ့ထိမ့်တယ်။နော်။မှန်ပါဗျာ။ပူလာတရားလေးနဲ့ထိမ့်တော့ကိုယ့်လက်ကလေးကတဘာသူကိုတွားကင်တဲ့အခါမှာကိုယ့်တက်ကလွှားမဖြစ်စင်နေဘူးသူ။မှန်ပါဗျာ။ပန်းမွင့်လေးတို့ဘုံပေါက်ကလေးတို့လူညံ့နေတယ်ဆိုရင်ဖယ်သားသားနဲ့နေတယ်။နေတာပါပါဗျာ။ဘုဒ္ဓစိန်တဘာသူကိုကင်တဲ့လက်ကလွှားဖြစ်သွားမှနဲ့နေမှာ။ဖယ်ကနာကျင်တယ်ဗျာ။တဖက်ကမကျေနပ်ဘူးဆိုရင်ဘုဒ္ဓစိန်ကတဖက်ကဘာတုံ့ပြန်လာမလဲ။မကျေနပ်တာပဲတုံ့ပြန်လာမယ်။မှန်ပါဗျာ။ဘောသာပဲတုံ့ပြန်လာ။အဲ့တော့ဥဒ္ဓေရဲ့ကာယကံဝစီကံမနောကံသုံးပါးတဘာသူပေါ်ကိုဆက်ဆံတဲ့အခါတွားသွားလို့မဖြစ်စီနဲ့နော်မှန်ပါဗျာဆိတ်တောက်လို့မဖြစ်စီနဲ့ဝါပွားလေးတို့ပန်းမွန်လေးတို့နူးနူးညံ့ညံ့နဲ့ကံသုံးပါးနဲ့ဆက်ဆံရင်ဥဒ္ဓေဘဝမငြိမ်းချမ်းဘူးငြိမ်းချမ်းပါတယ်ဗျာပဝန်းကျင်ပေါ့ငြိမ်းချမ်းပါတယ်ဗျာပဝန်းကျင်ငြိမ်းချမ်းသောသောကဒါနာတရားကြောင့်လည်းပဲပဝန်းကျင်ဥဒ္ဓေကိုငြိမ်းချမ်းလာနော်မှန်ပါဗျာဒါနာသီလ
အဲဒီလိုအလုပ်နှစ်ခုလုပ်နော်ဒီတရားဟာဘုရားဟောဖို့မဟုတ်ဘူးဘာလို့ဒီမလုပ်သင့်ဘူးလားလုပ်ခဲ့ပါတယ်ဗျာလုပ်ခဲ့လာတယ်နော်မှန်ပါဗျာအလားဟုတ်ပြီလားနည်းနည်းလေးရှိအစင်းတက်လိုက်တဲ့အခါကျတော့ခက်တယ်လို့လူရှိပါပြီတို့ရယ်ဟုတ်လားภาวนาဆိုတဲ့တရားပေါ့ဟုတ်ပါဗျာภาวนาဆိုတဲ့တရားကြတော့အဲ့ဒါလို့ပေါင်းဝင်ခြင်းကိုပစ္စည်းနဲ့ပေးတာလို့ကိုယ်နှုတ်ကအထောက်ပံ့ပြီလားလို့ဒီလောက်နဲ့တော့မရတော့ဘူးနော်ဟုတ်ပါဗျာဘာဖြစ်လာရမလဲလို့တော့သူစဉ်ရဲ့ဘဝဘိအဋ္ဌဉာဏ်နော်ဘဝဘိအဋ္ဌဉာဏ်ဆိုတာကပိစုပန်ဆက်ဆံရတဲ့လောကီကိစ္စအစရှိဖို့နော်အဲ့ဒီအဋ္ဌဉာဏ်တွေကဒီသင့်ရှေ့ကိုတိုးပြီးတော့သူစဉ်ဘဝကိုပြန်ပြီးမြောင်ကြည့်နော်ဟာပါဗျာအဲ့လိုမြောင်ကြည့်တဲ့အခါကျတော့သူစဉ်သိပ္ပံနည်းရကြည့်ရင်လည်းသူစဉ်ဖြစ်တာပဲဥဒ္ဒစိတ်ကအောက်ဆီဂျင်လို့ဟိုက်ဒရိုဂျင်လို့အစရှိဒီပေါ့လေနော်ဟုတ်ပါဗျာအမီဆုံးဓာတ်တွေဟာလို့ဆိုရတယ်ဥဒ္ဒစိတ်သဏ္ဍာန်ကြီးဓာတ်ခွဲကြည့်လိုက်ဥဒ္ဒစိတ်ခန္ဓာကိုယ်ကနေသံဒီထွက်လာမယ်ခဲတွေထွက်လာမယ်စပြချက်မှုအစီတွေထွက်လာမယ်သုဒ္ဓတ်တွေထွက်လာမယ်စသည်ပေါ့လေနော်မှန်ပါဗျာဓာတ်တွေထွက်လာမယ်ရေတွေထွက်လာမယ်မီဆုံးဓာတ်တွေစသည်ဖြင့်ဓာတ်ပေါင်းစုံဥဒ္ဒစိတ်သဏ္ဍာန်ကနေထွက်လာအဲ့ဒီဓာတ်တွေကိုတစ်ခုစီဥဒ္ဒစိတ်သဏ္ဍာန်ကိုဖွဲ့ထုတ်ဖို့ဒီဘွဲကိုပုံပေးလိုက်ဓာတ်အောက်ဆီဂျင်ဓာတ်ဟိုက်ဒရိုဂျင်ဓာတ်နိုက်ထရိုဂျင်စသဖြင့်ဓာတ်စင်တွေပုံပေးလိုက်ရင်ဥဒ္ဒစိတ်မရှိတော့ဘူးမှန်ပါခင်ဗျာဟုတ်လားအဲ့ဒီဓာတ်စင်တွေပေါင်းပေးလိုက်တော့ဘာဖြစ်လာဥဒ္ဒစိတ်ဖြစ်မလဲဖြစ်နေပါလေခင်ဗျာပြောနိုင်စိုးနိုင်နားထောင်နိုင်တယ်ဥဒ္ဒစိတ်ကလာပြည့်အဲ့ဒီအတိတ်ဟာလိုအပ်လို့လုပ်နေကြတာလားလို့ပြောဒီဆိုတာနည်းနည်းတော့အတိတ်ကိုရှေ့တိုးနေတာတော့မှန်မယ်ဦးသေးဟုတ်လားတိုးနေပါတော့ဗျာသိပ္ပံပညာရှင်တွေကတခါတရံသိလောကကြီးအတုံးမကြဘူးလေသူရှေ့ဆက်တိုးကြတာလေဟမ်မှန်ပါဗျာဟောဦးသေးတို့ညကပဲတွေ့ရရဲ့ integrity ဆိုရတာနော်integrity ဆိုတာဥဒ္ဒစိတ်ကကဘာမြေကြီးနဲ့လွတ်မသွားတာထိုင်းနေနိုင်တာ gravity ကြောင့်ဆွဲအားကြောင့်ဥဒ္ဒစိတ်လွတ်မသွားတာနော်မှန်ပါဗျာ integrity ဖြစ်လာရင်ဥဒ္ဒစိတ်ကစိတ်ကြောက်လာပြီးမျောနေတော့ဒါလူတွေအုံနောက်ထဲမှာတွေးလာပြီနော်မှန်ပါဗျာရှိသလားဆိုတော့အခုဖြစ်ပလားဆိုတော့မဖြစ်သေးဘူးပေါ့တို့ရတယ်ရှင်းနိုင်လားကဘာဆွဲအားကိုဆန့်ကျင်တဲ့ကဘာဆွဲအားကိုဒီလိုဘာလုပ်နေဆိုတော့ညလေပြပြီးတော့ဒီဆွဲအားကနေလွတ်အောင်ယုံနိုင်တဲ့ပတ်တည်ပေါ့ဟမ်ပါပါဗျာကဘာကြီးကဆွဲထားတယ်ဆွဲထားတဲ့အားကိုကျွန်တော်တို့ကတော့ဒီ integrity ပေါ်တဲ့ဆွဲအားဆန့်ကျင်တဲ့သဘောတရားတွေယုံထွက်သွားရင်စစ်ကြောင်လာကြီးတွေမှာအချင်းတူညောနေကြရဒီကဘာကြီးပေါ်မှာငှက်တည်သူသွားခြင်းလို့ရရလာလို့ဆိုနေနော်မှန်ပါဗျာမရဘူးလို့ပြောနိုင်သလားဆိုတော့မပြောနိုင်ဘူးနော်မှန်ပါဗျာအခုအဲ့ဒီဆက်ကလေမြန်တို့လူဒုံမြန်တို့လူသဘောတရားမျိုးမဟုတ်ဘူးဆိုစရာသူကတက်တက်တာလာလေးနေနော်ဓာတ်ဓာတ်ချင်းဆန့်ကျင်ပြီးတော့သူကတက်သွားမဲ့ဟာမျိုးလောင်စာရင်းနဲ့တက်တာမဟုတ်ဘူးဟုတ်လားမှန်ပါဗျာဒီကိစ္စမျိုးတွေဒီကိစ္စတွေဆိုတော့လောကီနယ်မှာသိပ္ပံမှာစဉ်းစားလာသူအစ်မြင့်အဲ့တော့ဥဒ္ဒစိတ်မှာလည်းပဲဥဒ္ဒလို့လောကုတ္တရာလို့ခေါ်ကြတာပေါ့နော်ဆိုကြတော့လောကကြီးမှာသင်္ဟာတရားနဲ့ဒါနတရားပြည့်စုံတဲ့ပုဂ္ဂိုလ်ဟာသင်္ဃာတရားဒါနာတရားမရှိတဲ့လူနဲ့စာရဘယ်နဲ့နေလဲသူ့ရဲ့ဒုက္ခသူ့ရဲ့ချမ်းသာပိုးပါရဲ့ဗျာဟုတ်တယ်နော်မှန်ပါဗျာအဲ့လိုပဲသီလလို့ခေါ်တဲ့
မော်ရယ်တီနဲ့ပြည့်စုံလာတဲ့ပုဂ္ဂိုလ်တရားအကျင့်အာစာရနဲ့ပြည့်စုံလာတဲ့ပုဂ္ဂိုလ်တရားကိုကျင့်တရားနဲ့ပြည့်စုံလာတဲ့ပုဂ္ဂိုလ်တရားပါကိုကျင့်တရားချုပ်ယွင်းတဲ့ပုဂ္ဂိုလ်နဲ့စာရင်သူ့ရဲ့ချမ်းသာမှုဆင်းမြင့်မလားဘုရားမြင်ပါရဲ့ဗျာဒီတဲ့မြင့်တဲ့ချမ်းသာကိုရှားရင်သူဘာနဲ့ရှားမလဲနော်ဆမ္မာဗျာဆိုတော့ရောပုဂ္ဂရာချမ်းသာလို့ခေါ်တဲ့ဟာပေါ့နော်ဆမ္မာအဲ့ဒီနီးလေးနဲ့ရှားအသိကိုအဆင်းမြင့်တယ်ဘယ်နည်းနဲ့မြင့်မလဲဒီအသိကဘယ်ကိုထောက်ပြီးတော့သူသိကြမလဲဟမ်ဘယ်ဟာကိုထောက်ပြီးမလဲလူဘဝဝိတုပစ္စည်းကိုထောက်ပြီးမလားဟမ်သီလဆိုတဲ့အာယုန်ပြုစရာတ attva ပရိဒတ် attva ကိုထောက်ပြီးတော့ပရိဒတ် attva ဆိုတာဘုဒ္ဓစိတ်ပါဠိတိပါဒဝေရမဏိဆိုတာဒီဟာ attva ကိုအာယုန်ပြုရမှာလားဆမ္မာဗျာအဲ့လိုဗိဓာတ္တဝါလေးကိုအာယုပြုပြီးသီလဆောက်ပြီးတဲ့နည်းနဲ့လုပ်လာတော့မြရတော့ဒီစိတ်ခန္ဓာကိုသိရကြည့်ရဘုံမြင့်လာခြင်းနဲ့အခါကျတော့ပဝန်းကျင်ကနေကိုယ့်ဘုံကိုပြန်ကတ်တာနော်မှန်ပါဗျာပြန်ကတ်တယ်အဲ့ဒီပြန်ကတ်ပြီးကြည့်တယ်နည်းဘာဝနာနည်းစုနော်ဘာဘာဝနာလဲဆိုဝိပဿနာဘာဝနာပေါ့နော်မှန်ပါဗျာသမထဘာဝနာဆိုတာကတစ်မျိုးမယုံမှန်ဒီလိုလေးတွေဖြစ်နေတာဖြစ်နေတာဒါနဒုက္ခတွေလည်းချမ်းသာတယ်၊ဒုညဒုက္ခတွေလည်းချမ်းသာတယ်၊ဒုက္ခဒုက္ခတွေနော်။မှန်ပါဗျာ။ဘာဝနာဒုက္ခကြတော့ဝင်လေထွက်လေလေးပေါ်ပြီးအိစ္ဆလက္ခဏာမြင်မယ်၊ဒုညတလက္ခဏာမြင်မယ်။ဒါပဲဟုတ်လား။မှန်ပါဗျာ။ဝင်နဲ့ထွက်တဲ့လေကိုအိစ္ဆလက္ခဏာ၊ဒုညတလက္ခဏာလေးတွေနဲ့မြင်ကြည့်။ဒုက္ခလားဒုက္ခလက္ခဏာလေးကပဲထားဟုတ်မရှိနဲ့လို့ပြောတာမဟုတ်ဘူးနော်မှန်ပါဗျာမိစ္ဆာနဲ့အနာကပြီးသွားရင်ဝင်မရမလို့တော့အဲ့တော့အဲ့ဒီလက္ခဏာလေးနဲ့ဝင်လေထွက်လေလေးကိုကြည့်မှတ်ရုံလေးမှတ်တာမဟုတ်ဘူးနော်မှန်ပါဗျာသိတယ်လေရဲ့အိစ္ဆာလေရဲ့အနာကထွက်လေရဲ့အိစ္ဆာထွက်လေရဲ့အနာကဝင်လေရဲ့အိစ္ဆာဝင်လေရဲ့အနာကအဲ့ဒီလေးလေးတိုင်းကြည့်ပြီးအခုစိတ်ခန္ဓာကိုယ်ကိုချက်ချောက်ပြီးပြောနေပြီနော်မှန်ပါဗျာဝဲလာတဲ့အစားအစာတွေကလူတွေကအိစ္ဆအနတ္တလက္ခဏာကြီးနဲ့ချက်ပေါ်ထွက်သွားနေကြတယ်။ရည်ရည်နဲ့ဒီကြီးနဲ့သွားတယ်။အဲလိုသွားနေတဲ့အချိန်ဘုထုံးစင်ရဲ့ရည်အတွင်းရောက်လာတယ်။နော်။အရည်ပြားနဲ့ပုတ်ထားတယ်။ဘုံဘွက်တစ်ခုတွေရောက်လာတယ်။ရားတယ်။ဘုထုံးစင်ကငါလို့မြင်မနေဘူးလား။မြင်နေပါရဲ့ခင်ဗျာ။အဲဒီငါလို့မြင်လိုက်ခါနဲ့တကယ်နဲ့ဒီလိုသိဘာဖြစ်သွားလဲဆိုတော့ဝိပဿနာဘာဝနာဒီမှာရှုံးသွားတယ်နော်မှန်ပါဗျာငါလို့မြင်ပြီးတော့သီလဒုက္ခရမယ်ဒါနဒုက္ခရအောင်လုပ်နိုင်တယ်ဝိပဿနာဘာဝနာဒုက္ခကြောင့်ရှုံးတယ်နော်မှန်ပါဗျာအဲ့တော့ငါလို့မမြင်နဲ့ဒီကျင့်ဉာဏ်လေရောရေရောအစာရောသုံးပြီးတော့ဟာနိစ္စဒုက္ခအနတ္တလက္ခဏာလက္ခဏာတရားတွေချက်လျှောက်နေတဲ့တရားတွေနော်အမှားပါဗျာဒီကအိဆာဖြစ်တယ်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 ပြောင်းလဲတယ်ပေါ့နော်ပြောင်းလဲတယ်ဆိုတော့အဲ့တော့ပြောင်းလဲနေတယ်လို့ဆိုလဲကခိုင်နေဆိုတဲ့ဒုဝါသဘောတရားမရှိတော့ဘူးနော်မရှိပါဘူးဆက်တယ်ဆိုတဲ့သတ္တရသဘောတရားမရှိတော့မရှိပါဘူးခင်ဗျာမရှိတော့ရင်ဒီပစ္စည်းတွေမှာအာဟုလောက်တော့တာရဒါပဲနော်အမှားပါဗျာဒီပစ္စည်းတွေမှာထိုင်ပြီးတော့စားလိုက်တဲ့အစာကလေးဟောကိုဥဒ္ဓောစင်ရဲ့အဋ္ဌဉာဏ်လေးကထိုင်ပြီးဒီအစာလေးကမြဲတယ်ဆိုပြီးတော့ဝဒါရုံလေးစားချရင်နော်ဝဒါရုံလေးကိုဥဒ္ဓောစင်ဝဒါလို့မသိဘူးလားသိပါရဲ့ဗျာဝဒါအရသာကိုမခံတော့ဘူးလားခံစားပါရဲ့ဗျာအဲ့ဒီဝဒါဒုံးလို့လည်းသိတယ်ဝဒါအရသာလည်းသိတယ်အဲ့ဒီဟာလေးကိုထိုင်ပြီးတော့ဥဒ္ဓောစင်အနန္တကာလချမ်းသာရနေတယ်။မရနိုင်ပါဘူးဗျာ။နော်။အစားမတော်ဘူး။ဘာမစိုးနိုင်ဘူးလား။စိုးနိုင်ပါလား။ဘောင်းဒီကူညာစားမိ။ဟုတ်လား။မှန်ပါဗျာ။ဘာသောအနန္တဒုက္ခမှာအနန္တဒုက္ခတော့ရောက်သွားနိုင်တယ်။ရောက်နိုင်ပါလေဗျာ။ဆိုတော့ဒီဝက်သားအရာကဝက်သားထုံးဆိုတဲ့ဒီဥပါယုံလေးကိုမြင်လိုက်ရတဲ့ချမ်းသာလေးဟာဘာမှဖမ်းထားပါဘူးဖြစ်တာမရှိဘူး။
ဒါကိုပြောရအောင်မှန်ပါဗျာအဲ့ဒါလို့ပြင်းတာမြင်လိုက်တော့သူ့နဲ့ကိုယ်ပေါ်မှာငါလိုစွဲထားတဲ့ခြေကြီးဘာဖြစ်သွားတယ်လွတ်ထွက်သွားတယ်ဟမ်မှန်ပါဗျာငါလိုစွဲထားတဲ့အစွဲလေးလွတ်ထွက်သွားတာနဲ့တကယ်နဲ့ဘာဖြစ်သွားလဲလောကကြီးကိုဥပ္ပုနေတာစီစီပူပူနော်ဆက်ဆံတတ်တဲ့မာနတရားလေးလည်းမရှိတော့ဘူးဟုတ်လားမှန်ပါဗျာအဲ့လိုမရှိတာနဲ့တကယ်နဲ့တခြားအကုသိုလ်တရားတွေဆိုတဲ့အားကြီးပေါ့လေနော်အိဒါမေတ္တရိယဒီနာမေတ္တာပုဂ္ဂိုလ်ဆိုတဲ့အကုသိုလ်တရားတွေရှိတော့ပြင်းပြီးအကုသိုလ်တရားကိုကုန်းသွားပဲနော်မှန်ပါဗျာအကုသိုလ်တရားတွေကုန်းသွားတယ်လို့ငါဟောဒီကုသိုလ်တွေလုပ်နေရတယ်ဒီကုသိုလ်လေးကြောင့်တစ်ဖက်ကငါကျင့်တ်ပါတယ်ဆိုတော့ကုသိုလ်ရဲ့အကျိုးတွေမမျောတော့သူကသူမကျေနပ်နဲ့ကျေနပ်နာဥပ္ပေရှိရပြေးလိုက်တာပဲเนาะကျွေးနိုင်တာကျွေးလိုက်တာမှန်ပါဗျာဟုတ်လားကျွေးလိုက်လို့စားရတဲ့ပုဂ္ဂိုလ်ကငါ့ကိုကျေနပ်ပါစီဆိုတာမျိုးမရှိတော့ဘူးကုသိုလ်နဲ့ပတ်သက်လို့ဥပ္ပေမှာအစွဲမရှိတော့ဘူးမှန်ပါဗျာအဲ့တော့အစွဲမရှိတော့တယ်လို့ဥပ္ပေကိုယ့်ကိုယ်ကိုဘာဖြစ်လာလဲဝိပဿနာဒုက္ခနဲ့ထုံးထားတဲ့သတ္တဝါဖြစ်လာမှန်ပါဗျာဟုတ်လားဒီဒုက္ခဟာအတိတ်လည်းမလို့အနာကလည်းမလို့နော်မှန်ပါဗျာဘုရားရဲ့ပြစ်တော့ပါဟောဒီခန္ဓာကိုယ်မှာနေဖြစ်အောင်လုပ်လို့ရဘာသာတရားလို့ပြောခြင်းပြောမပြောခြင်းနေမှန်ပါဗျာအဲ့ဒီတိုင်းလေးကျင့်နိုင်ထိုင်နိုင်ရင်ဘုရားဗုဒ္ဓကကျင့်တတ်တယ်ဒါပြောတာနော်မှန်ပါဗျာဘုရားဗုဒ္ဓကကျင့်တတ်တယ်ဆိုဗုဒ္ဓကသူ့ကိုရှစ်ခိုးခြင်းကိုရှစ်မခိုးခြင်းနေသူကဘာပြောလိုက်လဲဒုဒေနဥဒေလို့ပြောတလုံးစီလေးပြောလိုက်လို့နော်မှန်ပါဗျာယောဤပတ္တိတ္တာမှာပေါ်မှာပတ္တိပန္တိတို့တို့တို့သူ့ဒီရတယ်ထွက်ပြေးလို့မရတယ်လို့ပဲနော်မရပါဘူးဗျာအကျဉ်းသူဒီတရားကိုပြီးဘုသူဒီငါကိုမြင်သူမီးတရားသူ့ကိုနှိပ်ပြေးခြင်းပြီးမြင်ပြေးခြင်းပြီးတရားမသိရင်အဲ့ဒီဟာသူ့မြင်တယ်လို့ဘူးမှန်ပါဗျာဒါပြောတာအဲ့တော့ဥဒ္ဓေရဲ့အခုလက်ရှိဘဝဒုက္ခတွေကျူးစားရမှာ၃မျိုးရှိတယ်နော်မှန်ပါဗျာဒါနာနည်းနဲ့ကျူးစားမယ်ပိဏာနည်းနဲ့ကျူးစားမယ်နောက်ဆုံးတကယ်သံတိဒုက္ခဆိုရင်ရအောင်သံတိဒုက္ခဆိုရင်ချမ်းသာကိုရအောင်ဘာနဲ့ကျူးစားရမလဲဝိပဿနာဘာဝနာဝိပဿနာဘာဝနာအေးတော်တော်လေးကိုဖြစ်ဖြစ်တဲ့စကားလုံးပဲဟုတ်တယ်ဟုတ်လားမှန်မှန်ကန်ကန်ဝင်လာတဲ့စကားလုံးပဲနော်အဲ့တော့တကယ်အခုပိဿုပ္ပံဘောဝါလေးအမြင့်ဆုံးချမ်းသာဒုက္ခရအောင်ပေါ့နော်မှန်ပါဗျာဝိပဿနာဘာဝနာကိုအဆင့်မြင့်မြင့်ကျူးစွာအားထုတ်နိုင်ပါ